မြန်မာနိုင်ငံကျမ်းမာလုံးနှုတ်ဆက်တာလိုက်ပါရရှင်ဒီနေ့ညပိုင်းရှင်းနိုင်တဲ့စီစဉ်များကိုစတင်တိဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့တိဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံရဲ့ဒီမိုကရေစီကူးပြောင်းဟာအုံမြင့်အဖြစ်တည်ရှိလာတဲ့အတွက်တိုင်းဒေသကြီးနဲ့တည်ငြိမ်အုပ်ချုပ်ရေးတွေကပေါ်ပြီးအရေးပါလာတယ်လို့ထုတ်ဖော်ပြောဆိုလိုက်ခဲ့တဲ့တွင် ဖင်နီဆိုလာနိုင်ငံရဲ့ပြည်ထောင်စုတွေအတွက်ရုရှားကအမေရိကန်ရဲ့ဆွေးနွေးလိုကြောင်းပြောဆိုလိုက်ခဲ့တဲ့တွင်အမေရိကန်ရဲ့တရုတ်ကုန်သွယ်ရေးကိစ္စပြည်လဲမှုရရှိအောင်ဖြေရှင်းရမှာတရုတ်ယွမ်ငွေလဲနှုန်းကအဓိကဖြစ်နေတယ်ဆိုတဲ့သတင်းစရှိရတဲ့သတင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင် ဒီမှာနိုင်ငံရဲ့ဒီမိုကရေစီကူးပြောင်းဟာအုံမြင့်အဖြစ်တည်ရှိလာတဲ့အတွက်တိုင်းဒေသကြီးနဲ့ပြည်နယ်အုပ်ချုပ်ရေးတွေဟာပုံမော်ရေးပါလာတယ်လို့ဒီကနေ့မှပြုလုပ်တဲ့တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်တွေရဲ့အခြေအနေစသစ်လိုက်အချက်အစီအခံစာမိတ်ဆက်ခြင်းအခမ်းအနားကနေသိရပါတယ်။၎င်းအစီအခံစာထဲမှာမွန်မန္တလေးရှမ်းနဲ့တင်းနာရေးလွှတ်တော်တွေရဲ့လုံခြုံရေးလောက်ခံတွေကိုမှတ
ဆန်တဲ့အထိမှာတို့လို့လင်းတာချက်ပေါ်မူတည်ပြီးလို့ရှိရင်အကျံပြုတာတဲ့အချက်38ချက်ကအင်ပရန်ကျွန်တော်တို့သွတ်တော်မှာအရေးကြီးပါတယ်ကျွန်တော်တို့ကိုယ်တိုင်လေးလာဆန်တဲ့ခံရတဲ့ဒိဋ္ဌိစာရေးသွတ်တော်မှာတော့ပါအရှင်ကသာထဲမှာပါတဲ့အကျံပြုချက်နှစ်စီအစီအစဉ်ရဲ့ခန္ဓာတွေရေးဆွဲတော်မယ်ဆိုလို့ရှိရင်ဥက္ကရာတို့ဒုက္ကရာတို့အကျံပေးဖို့အကျံပေးမဲ့အဖွဲ့လေးတစ်ဖွဲ့ကို38ချက်ဖွဲ့စည်းထားဖို့ပြောအကျံပေးတာအဲ့ဥစ္စာတွေကျွန်တော်တို့ဒိဋ္ဌိစာရေးမှာမလုပ်တာဒါပေမဲ့အကျံမပြုဘူးလားဆိုတော့ပြုနေတယ်အကျံပြုတာရှိနေတယ်တို့တော့သူကစဉ်းစားတကြအပေါ်လေးဖွဲ့ထားပြီးတော့ကျန်ပြူတယ်တော့ကြောင့်ကောင်းတယ်ဆိုရင်ကျွန်တော်ကအဲ့ဒါလေးကိုလိုက်လုပ်မယ်အလားတူပဲ38ချက်မှာရှိတဲ့အချက်တွေကိုကျွန်တော်တို့လုပ်တဲ့ပေါက်ဆိုင်ကဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုအထောက်အကူဖြစ်တယ်ဒီကနေ182ပြီးတော့လဲပြန်တဲ့တော့10ခုပေါ့တို့လေးလာစဉ်းစားချက်မခံရတဲ့10ခုကလည်းအတူခိုးလိုက်မယ်ဆိုလို့ရှိရင်ပညာယူလိုက်မယ်ဆိုလို့ရှိရင်ဒါတနိုင်ငံလုံးမှာရှိတဲ့သွတ်တော်တိုင်းနယ်ပြည်နယ်သွတ်တော်14ခုမှာအထောက်ပံ့နေဖြစ်လာမယ်လို့ယူဆတယ်။၎င်းစီရင်ခံစာကိုပြုလုပ်ရအချိန်မှာနိုင်ငံတကာမှာလက်ခံကျင့်သုံးနေတဲ့ပါလီမန်ဆိုင်ရာအုပ်ချုပ်မှုစံနှုန်းတွေနဲ့နှိုင်းယှဉ်ပြီးတွေ့ရင်ပြောင်းလဲရေးပြုလုပ်ဖို့အကြံပြုတဲ့အနေနဲ့ရုပ်ဆောင်မှာတင်ဖြစ်တယ်လို့သိရပါတယ်။ဒုတိယတစ်ပုတ်အနေနဲ့လက်နေဧကတရာကျော်ပေါ်မှာကျဆင်းမင်းတမိုးနဲ့အင်အားနဲ့အငှားချအင်အားများဆောက်လုပ်နေတဲ့အတွက်လက်သမားများနိမ့်အောင်ရှိနေတဲ့ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးမှဖြစ်ပါတယ်ရှင်။လက်မေဧကတရားကျော်ပေါ်မှာကျန်စင်မင်းတံပိုးနဲ့အင်အားနဲ့အငှားချအင်အားတွေကျူးကျော်ဆောက်လုပ်နေတဲ့အတွက်နိမ့်နာနေရတယ်လို့လက်သမားတချို့ကဒီကနေ့မိုးလွယ်ပိုင်းအချိန်ကလှိုင်းတရာမျိုးနဲ့အင်္ဂလန်ကွင်းရှိလက်သမားရှင်းလင်းဆောင်မှာပြုလုပ်တဲ့တရင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ကြပါတယ်။ဒီလိုလက်မေပေါ်မှာကျူးကျော်ဆောက်လုပ်နေတဲ့နိမ့်နာသူလက်သမားဦးကြည်တာဝင်းနဲ့ဒေါ်လှရီတို့ကအခုလိုပဲပြောပါတယ်။နော်အမြင်ပဲပြန်တော့လေယာမီလည်းပတ်သက်လို့ကတော့တင်နေတာပဲအဆင့်ဆင့်တင်နေတာပဲဟုတ်ကဲ့ဥကောင်တိန်လေးလက်ထက်ရရပဲဆင့်ဆင့်တင်နေတာပဲစီအစိုးရလက်ထက်မှာရောကွင်းစင်းပြီးစစ်ပြီးဓာတ်ပုံနေပါတယ်ရောမှတ်တမ်းနေပါတယ်အကုန်ယူပါတယ်အကုန်ယူပြီးကောက်နေတာပဲအခုထိပြရမှုမရှိသေးဘူးလက်ရှိအစိုးရပါပဲပြောချင်တယ်ဆိုတော့အခုလိုလောက်ကင်နေတဲ့ကိစ္စပါအများဆုံးရှင်းပြချင်တာပဲလက်ဆိုင်လိုအိုက်မှာတရားဆိုလို့အခုဂျုံးတက်နေတာလေသမားစေဦးပိုင်ဆိုင်နဲ့လေမီဧကတရာကျော်ပေါ်မှာကျန်စင်မင်းတံမိုးနဲ့အင်ယာနဲ့အငှားချအင်ယာတွေကျူးကျော်ဆောက်လုပ်နေပြီးနိနာကြီးမရရှိတဲ့အပြင်ချင်းချောက်ခံရတာတွေလည်းရှိနေတယ်လို့သိရပါတယ်။ဒါအပြင်လေသမားတွေရဲ့နေအိမ်တွေကိုလည်းတဆိုင်ရာအာဏာပိုင်တွေကဖယ်ရှားပေးဖို့တောင်းတချင်းချောက်မှုတွေလည်းရှိနေပြီးအိမ်နှလုံးလည်းတက်ခဲရတဲ့အပြင်နောက်ထပ်အိမ်တလုံးကိုလည်းဖယ်ရှားပေးဖို့တဆိုင်ရာတွေကပြောဆိုသွားတယ်လို့လယ်သမားတွေကဆိုပါတယ်1989ခုနှစ်ကပြည်ထောင်ဝင်ကြီးဌာနကတည်ယူခဲ့တဲ့အင်္ဂလန်ကွင်း293ဧကရဲမှာအခုကျူးကျော်ဆောက်လုပ်ထားတဲ့ကျန်စင်မင်းအိမ်ရာဧက130မပါဝင်ပဲတည်တံ့ကြံရှိနေကြောင်းကို2015ခုနှစ်မတ်လကခရိုင်မြေစင်းဦးစီးဌာနကလက်စစ်စစ်ဖြစ်ကြောင်းကိုလည်းလက်မှတ်ရေးထိုးထုတ်ပေးခဲ့ပါတယ်တတိယတစ်ပုတ်အနေနဲ့ဗင်နီဆိုလားနိုင်ငံရေးပြဿနာတွေအတွက်ရုရှားကအမေရိကန်နဲ့ဆွေးနွေးလို့ကြောင်းပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဗင်နီဆိုလားမှာဖြစ်ပေါ်နေတဲ့နိုင်ငံရေးအရှုပ်ရှင်းကိစ္စတွေအတွက်အမေရိကန်နဲ့ဆွေးနွေးဖို့ရုရှားဘက်ကဆင်သစ်ဖြစ်နေပြီဖြစ်ကြောင်းရုရှားနိုင်ငံသားရေးဌာနကပြောဆိုလိုက်ပါတယ်။နိုင်ငံတကာအကူအညီပေးရေးကိစ္စတွေအတွက်ရုရှားနိုင်ငံသားရေးဝန်ကြီးဆာဂီလော့ဗရော့ကအမေရိကန်ပြည်နယ်အတွင်းရေးမှူးဖြစ်သူမိုက်ပမ်ပီယိုကိုတိုက်ရိုက်ဖုံးခေါ်ဆုံးမပြုလုပ်ခဲ့ကြောင်းသိရပြီးဗင်နီဆိုလားရဲ့မတည်မငြိမ်ဖြစ်နေတဲ့ကိစ္စတွေကိုဝါရှင်တန်နဲ့ဖြေရှင်းဖို့ဆန္ဒရှိနေကြောင်းလည်းရုရှားနိုင်ငံရဲ့တရားဝင်သတင်းပြန်ကြားရေး website မှာဖော်ပြထားပါတယ်။ရုရှားရဲ့ဖော်ပြချက်ထဲမှာကုလရဲ့လူသားချင်းစာနာမှုအကူအညီတွေအတွက်အဓိကပြောဆိုထားပြီးဗင်နီဇွဲလားပြည်သူတွေရဲ့အနာဂတ်ကိုလည်းအရေးတယူဆောင်ရွက်နိုင်ဖို့လိုလားကြောင်း
ထည့်သွင်းပြောဆိုထားပါတယ်အမေရိကန်နဲ့ရုရှားနိုင်ငံတို့ကြားမှာအနောက်နိုင်ငံတွေပါဝင်နိုင်ငံပေါင်း60ခန့်ကအသိအမှတ်ပြုထားတဲ့အတိုက်အခံခေါင်းဆောင်ဂျူအန်ကွာယရိုနဲ့ရုရှားချောရောင်းနောက်ခံအီရန်နဲ့ကွန်မြူနစ်နိုင်ငံတွေကထောက်ခံအသိအမှတ်ပြုထားတယ်လက်ရှိသမ္မတနီကိုလတ်မန်ဒူရိုတို့အတွက်လည်းဆက်လက်ဆွေးနွေးဝယ်ရှိနေခြင်းဖြစ်ပါတယ်။ယခုနှစ်အစောပိုင်းကလည်းအမေရိကန်အနေနဲ့ဗင်နီဇွဲလားရဲ့ထိပ်တန်းကောင်းဆောင်6ဦးအပါအဝင်၎င်းတို့ရဲ့ဗီဇာစုဝင်တွေကိုဗီဇာပိတ်ဆို့မှုအပါအဝင်စီးပွားရေးပိတ်ဆို့ရေးယူမှုတွေပါပြုလုပ်ခဲ့တာကြောင့်ဗင်နီဇွဲလားအာဏာရှင်ကောင်းဆောင်တွေအတွက်အခက်အခဲဖြစ်နေရခြင်းလည်းဖြစ်ပါတယ်။ရုရှားနိုင်ငံသားရဲ့ဝန်ကြီးလာဗရော့အနေနဲ့အမေရိကန်ပြည်နယ်အတွင်းရေးမှူးမိုက်ပမ်ပီယိုတို့ဟာဖုန်းခေါ်ဆိုမှုကတစဉ်ဗင်နီဇွဲလားရေးကိုဆက်လက်ဆွေးနွေးသွားမှာဖြစ်ကြောင်းသဘောတူညီခဲ့ကြပြီးကိုရီးယားကျွမ်းကျွယ်ရေးနဲ့အာဖဂန်ဆီးရီးယားပြဿနာတွေကိုပါတဘာတည်းဆွေးနွေးသွားမှာဖြစ်ကြောင်းလည်းရိုက်တာသတင်းမှာဖော်ပြထားပါဗျ။နောက်ဆုံးတစ်ခုအနေနဲ့အမေရိကန်နဲ့တရုတ်ကုန်သွယ်ရေးကိစ္စတွေပြည်လည်မှုရရှိအောင်ဖြေရှင်းရမှာတရုတ်ယွမ်ဝေလမ်းတော့ကအဓိကဖြစ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။တရုတ်ပြည်ရင်းသုံးယွမ်ဝေချင်းနဲ့ဈေးဘွက်ဆိုင်ရာငွေကြေးဖလှယ်ရေးကိစ္စကအမေရိကန်နဲ့ကုန်သွယ်ရေးပြည်လည်မှုကိစ္စကိုဖြေရှင်းရမှာအဓိကကျနေကြောင်းသိရပါရယ်ကမ္ဘာကုန်သွယ်ရေးထုတ်ကုန်တွေအတွက်ငွေချေးလဲလှယ်မှုတွေကိုကြိုတင်ကာဝယ်နိုင်ဖို့အမေရိကန်ဘက်ကပြောဆိုထားတယ်လေဘေကျင်းအနေနဲ့ရှုပ်ထွေးတဲ့ငွေချေးလဲလှယ်မှုကိစ္စတွေအတွက်ရောင်းပြန်ဟမှုဖြစ်လာမှာကိုစိုးရိမ်နေကြောင်းတွေ့ရပါရယ်ဒေါ်နယ်ထရန့်အနေနဲ့တရုတ်ဟာအမေရိကန်ရဲ့ငွေချေးကိုဈေးကျအောင်အာရှဈေးကွက်မှာအကြမ်းစီရှိရှိလှုပ်ဆောင်နေကြောင်းဆွဆွဲပြောဆိုထားပြီးကုန်သွယ်ရေးစစ်ပွဲကိုဖြေရှင်းဖို့ဆိုရင်တရုတ်ရဲ့ငွေလဲနှုန်းတွေပြောင်းလဲသတ်မှတ်ဖို့လိုကြောင်းလဲတိုက်ရိုက်ချင်းချောက်ပြောဆိုလိုက်ပါတယ်။အင်ဖြူရောရဲ့စီးပွားရေးဆိုင်ရာချန်ပီယံဖြစ်သူလယ်ရီကတ်လိုကလည်းဘေကျင်းကအာဏာပိုင်တွေကိုအမေရိကန်ရဲ့ဈေးကွက်အားတရုတ်မှကျူးကျော်နေမှုကိုရပ်တန့်ရန်တောင်းဆိုထားပြီးအာရှဒေသအတွက်တရုတ်ကငွေချေးနဲ့ခြေလှယ်ချင်းတွေကိုလည်းရပ်တန့်ရလိမ့်မယ်လို့ပြောဆိုထားပါတယ်။တရုတ်နိုင်ငံ Bank of China ရဲ့ American Dollar စင်ကြီးရဲ့လှုပ်ရှားမှုတွေကတစဉ်ကမ္ဘာလုံးဆိုင်ရာကုန်သွယ်ရေးဈေးကွက်ကိုရိုက်ခတ်လျက်ရှိကြောင်းလည်းအမေရိကန်ဘက်ကထောက်ပြပြောဆိုထားပြီးနှစ်ထောင်ပြည့်နှစ်ကာလတွင်လည်းနိုင်ရှင်ကြည်ပါကတည်တည်တသာထေရှားနေကြောင်းကိုအမေရိကန်ပညာရှင်တွေကထောက်ပြပြောဆိုထားပါတယ်။အမေရိကန်ဘက်ကတော့ကုန်သွယ်ရေးစစ်ပွဲဆင်နွှဲပြီးတရုတ်ရဲ့စီးပွားရေးလက်ပတ်မှုနှေးကွေးချိန်မှာအခုလိုအကြမ်းလက်တွေထောက်ပြနေတာဟာ1959နှစ်များစီကဖြစ်ရှင်းခဲ့တဲ့စီးပွားရေးနှိမ့်နာတွေနဲ့လုံလောက်မှုမရှိကြောင်းသက်သေပြနေပြီးအနာဂတ်မှာတရုတ်ရွှေငွေကြေးလဲလှယ်နှုန်းထားတွေတည်ငြိမ်ဖို့လိုအပ်ကြောင်းလည်းထရန့်ရဲ့ကုန်သွယ်ရေးစစ်ပွဲစောင့်ကြည့်ရေးအဖွဲ့အစည်းတွေကသတိပေးထားပါတယ်။အပေးကြည့်ရှုနေကြတဲ့မိဘပြည်သူများအားလုံးကိုစိတ်နှပြကျမ်းမာချမ်းသာနိုင်ကြပါစေရှင်။